Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့အခုအတူတူတွားမှာ reaction လုပ်မဲ့ video လေးကတော့ကိုဇွဲရဲ့ video ဖြစ်ပါတယ်เนาะအဲ့တော့ကိုဇွဲကသူ့ live ထဲမှာဘာတွေပြောထားလဲဒီမအောင်စရာစစ်ကြောင်းကြီးဘယ်နာဒီရောက်နေပြီလဲသူတို့ဘယ်လိုမျိုးပေါ့နော်ဟန်တာထားလဲဆိုတာကိုကျွန်တော်တွားပြီးမှ reaction လုပ်ပြီးမှကြည့်လိုက်အောင်เนาะဟုတ်တယ် yeah မင်္ဂလာပါဘာတွေလုပ်နေလဲဘာတွေလုပ်နေကြလဲကျွန်တော်တို့ဒီလိုမျိုးချင်းနေဆိုပြီးတော့မှကျွန်တော်တို့အပြန်လန်စကားမပြောရတာကြားတဲ့အတွက်ကြောင့်ပေါ့စိတ်လေးရေးရှိတုံးလေးပေါ့နော်စိတ်လေးရေးဆိုတော့စိတ်အေးနေလို့ပြောတာမဟုတ်ဘူးစိတ်လေးရေးရှိတုံးလေးကျွန်တော်တို့ချင်းလေးတွေဘာလေးတွေဆိုကြမလားလို့ပေါ့နော်ပြီးရင်လည်းနောက်တစ်ခုကပြောချင်တာကကျွန်တော်တို့ justice ဆိုကြ PDF ပြီးကခင်ဗျားအကောက်ထုတ်ပြီးပြင်ထားတယ်ပေါ့နော်။ဘာလို့ဆိုတော့ကျွန်တော်ကကြားပြီးတော့လိုက်မလွှင့်ပဲဒီကနေလိုက်လွှင့်လာတယ်ဆိုလို့ရှိရင်ဒီဟာကကိုယ်လိုချင်ရမလဲဆိုတော့ပြင်းတဲ့ဖို့တစ်ခုလုံးကိုကိုးစားမပြုဘူးပေါ့နော်။ဒီကြားပြီးစစ်ချောင်းဆိုရင်တက်ခွဲတွေကအများကြီးရှိတယ်။တက်ခွဲ1ကနေ6ထိရှိတယ်ပေါ့။ဒီတက်ခွဲ1ကနေ6ထိရှိတယ်တင်နေ3456ပေါ့အဲ့တော့အဲ့ဒီထဲမှာကျွန်တော်ကိုယ်တိုင်ဖွဲ့ပြီးသားတဲ့တက်ခွဲတွေလည်းရှိတယ်လို့ဒီစစ်ကြောင်းထဲမှာဝင်ရင်းရှိတဲ့တက်ခွဲတွေလည်းရှိတဲ့အခါကျတော့စစ်ကြောင်းဘေးကနေလိုက်လွှင့်တဲ့အခါကျွန်တော်ကစကားကိုယ့်ရဲ့စိတ်ကူးစိတ်တန်းရှိသလောက်ပြောပလိုက်တဲ့အခါကျလို့ရှိရင်တင့်တော်မှာဆိုလို့အားကြောင့်မို့ပေါ့နော်ဒီကျွန်တော်ရဲ့ပြည့်ဒီပြည့်ချက်ရှိဆိုကြနေပြီးတော့မှလိုက်တွေပါလေတွေ့ပြောဆိုပေါ့ဒါချင်းတွေပါလေဆိုပေါ့အဲ့တော့ဒီကတော့ကျွန်တော်တို့ပေးတူကဒါအောင်းညင်းနေတယ်ပေါ့နော်ဆမလေးအောင်ပေးတူရှာလို့တော့မလို့ပြတ်။အဟမ်းလိုက်တယ်။ဘာကောင်းမှမလုပ်ရဘူး။ဒီမှာအခုတော့ဆရာကပေးတူရဲ့တလား။နေနေပေးတူ။အဲ့ဒီနေလို့အကုန်ချပေးတာ။ပြီးတော့ဒီမှာလည်းတေချာရေးပြီးချပြတာ။ဘူးချလေးပေးတယ်ဟုတ်လား။ဝင်လို့ရတယ်။နာ။ပေးတူရရအောင်လုပ်လိုက်။ချ။ဒီမှာလည်းနေချာလာလို့ပေးတူ။โอเคเออဒီမှာကျွန်တော်တို့အခုလိုက်တွေ့နေတဲ့အကောက်ကနေပြီးတော့မှဒီမှာပြီးအတူရဲ့လင်းအမြင်ရအဲ့လိုလောက်အောင်ဒီအခုလိုက်လေးနေတဲ့အကောက်တွေကိုဝင်လိုက်ပြာဝင်လိုက်ရင်အမပေးတူရဲ့လင်းနေချပြထားတယ်အဲ့ဒါတွေကပေးအတူရဲ့လင်းနေပေါ့နော်ဒါကတော့ပေးအစစ်ဖြစ်တယ်ပေါ့အဲ့ဒါရှင်းပြတာဘာလို့ဆိုခဏခဏဟိုရှင်းပြခြင်းအကြောင်းရင်ဒီလောက်အချိန်နေကြာနေပြီးတော့ကျွန်တော်တို့ပေးအစစ်ကိုမသိဘူးကျွန်တော်ရဲ့ Facebook အကောက်တော့မှမသိတဲ့သူတွေအများကြီးပေါ့အဲ့ဒါလည်းဟိုမသိတဲ့သူတွေအမှားတော့မဟုတ်ဘူးပေါ့နော်ဒါမဲ့ဟိုကျမုံဝေကျတော့အဲ့ပြည့်တူကိုရောက်သွားတဲ့ခါကျလို့ရှင်ထိခိုက်တာပေါ့နော်ထိခိုက်မှုရှိတာပေါ့ဒီလူတို့ပတ်သက်ဆိုရှယ်မှုရှိတာပေါ့အဲ့ဒါကြောင့်ဒီကနေလာတာပေါ့နော်ခလင်းကိုရှော့ရင်မြင်ရတယ်ပေါ့ဟုတ်အဲ့တော့ပြောစရာအကြောင်းကတော့ဘာမှရလို့ပြည့်ပြည့်တူတူမရှိပါဘူးဒီလိုပဲကျွန်တော်တို့တွေ့ကြဆုံကြစကားပြောကြသတင်းဆိုကြအာကျေးဇူးရှိရှင်လေးဖြစ်ချင်လို့ပေါ့စီလွတ်လွတ်ဟောပပါလေးပေါ့ဖန်လေးလာလေဖန်လေးတို့လည်းအာဖန်လေးတို့ကလည်းအခုကဖန်လေးတို့ကလည်းအခုမှဆရာကြီးတွေကသင်တန်းသွားနေတာအခုမှပဲပြန်လာတော့တယ်ဒီပဲလေးမကန်းနော်အာညီမတို့ဒီလာအာဖန်လေးကဖန်လေးကအရင်လိုမှန်လေးမဟုတ်တော့ဘူးဖန်လေးကတော့ခုတော့18နှစ်ပဲရှိသေးတယ်နော်စကုန်နေပဲရှိသေးတယ်တော်ရဲမှာပဲအခုအသက်20ပြောသွားပြီဟုတ်ကဲ့အဲသူ18နှစ်ပြည့်သွားတဲ့အချိန်မှာပဲသူကတစုတင်းတက်ဖွဲ့တွေကိုပြောင်းသွားတာပေါ့တက်ခွဲတွေကိုပြောင်းသွားပြီးတော့သူအဲကနေပြီးတော့တိုက်ပွဲဝင်တဲ့အခုတော့သူတိတ်မကြခင်ကမှသူတင်းတက်တစ်ခုသွားတက်တယ်ဟုတ်ကဲ့တင်းတက်တစ်ခုသွားတက်တော့တင်းတက်ကနေပြီးတော့အခုသူပြန်လာတော့မမြင်ဘူးမြင်ရတော့ဘူးရပြီကြာကြာဒီထဲမှာတော့အားကြီးတင်ထားရအောင်အဲ့တော့ကျွန်တော်တို့မှန်လေးတွေမတွေ့ရတာကြာပြီဟုတ်တယ်မှန်လေးကမှသူကလူကြီးဖြစ်လာပြီလေအခုဆိုသူမှန်လေးကတက်ဆူမှုတော်ဖြစ်နေပြီနော်မှန်လေးကအခုတော့တက်ဆူမှုတော်ဖြစ်နေပြီဆိုတော့သူလည်းသူ့ရဲ့တခွဲတွေမှာရောက်သွားတာပေါ့ဗျာကျွန်တော်တို့ရုံးခွဲနဲ့နင်းနီးကက်ကက်မရှိဖြစ်တော့ဘူးပေါ့ရုံးခွဲနဲ့နင်းနီးကက်ကက်မရှိဖြစ်တော့မှန်ကြီးဖြစ်သွားတာဟုတ်တယ်မှန်ကြီးဖြစ်တာရုံးခွဲနဲ့နင်းနီးကက်ကက်မရှိတော့သူ့ကိုတိတ်မတွေ့ရတော့တာဟုတ်ပါဘူးအားရလဲရှိတယ်ကိုသေးလူကျင်တယ်ဟုတ်တယ်ဟုတ်တယ်ကဲကဲအဲ့ဆိုရင်တော့ကျွန်တော်တို့ကတော့ဒီနေ့ကတော့နော်ပြရမကောင်းချောင်းခုကောင်းချောင်းနေလဲမပြောတော့ဘူးကျွန်တော်တို့ကြားပြစစ်ချောင်းနေနဲ့ဒီအပိုင်းဘာတွေဖြုတ်ထားလဲ
ပုတ်တာတွေဟိုလိုဖြုတ်တာတွေကျွန်တော်တို့မပြောတော့ဘူးเนาะလည်းမကြည့်ဘူးဉာဏ်ကြဟုတ်လားဖြုတ်လိုက်ကြည့်တယ်ကောင်းတော့တက်တက်တက်ကောင်းဟုတ်ဒီတော့ဟိုအိုင်းဟိုရှိရဟိုမှာတော့ကြည့်ရမလို့ပို့ဒီဒီလားလေးရတဲ့ဟိုဒီနေ့အပြင်နေခင်းလာတယ်ကျော်ကောက်စစ်လေးတင်ပေးဦးနဲ့စစ်ကရှာအားခတ်လို့လည်းငါကောက်စစ်ထည့်ပေးလိုက်ရင်လေထည့်ပြီကျော်ကောက်အမှအခုကိုမတ်လေးကိုထည့်ပေးလိုက်မယ်နော်ဘယ်ချိန်ပြည့်ပြည့်ချောနေတာပဲတပြည့်နေမှာကွာပါအာဟိုဟာဟိုဟာနင်းစိန်ဆိုနင်းစိန်ဆိုနင်းစိန်ကောင်းပါလေအဲ့ဒါတော့လည်းမတက်နိုင်ဘူးကြာကြည့်လားဘယ်လိုဖြစ်လို့လဲမသိဘူးနေပူရဲသွားတာချင်းအတူတူပါပဲမိုးရပါလားမသိဘူးအဲ့လိုတော့နည်းနည်းတော့ရှိတယ်ဆန်ရပြီလမ်းကျသွားတယ်ဆိုသေးရေဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့အလာဘတာလာဘလေးဒီမပြောတော့ဘူးကျွန်တော်တို့ပြောပြောရှင်းရှင်းပဲသင်းလေးတွေတောင်းကြမယ်သင်းလေးတွေဆိုကြမယ်အဲညမုံငွေရှာမယ်ပေါ့ဗျာနော်ဒီရပိုင်းကဘာတွေဖြစ်နေတယ်ဘလို့တွေဖြစ်နေတယ်ဘာတွေဖြစ်ထားလဲဘလို့တွေဖြစ်ထားတယ်ဘလို့တွေပြန်ပြီးတော့မှပြင်ဆင်လုပ်ကင်နေလဲဆိုတာအားလုံးဒီပါလဲသိကြမှာပေါ့အဲ့တော့ဒီကတော့ညမုံငွေလိုအပ်တဲ့အတွက်ကြောင့်မို့ညမုံငွေပါဝင်ပေးဖို့နှိုးဆော်တိုက်တွန်းတယ်အဲညမုံငွေပါဝင်တဲ့အတွက်ကြောင့်မို့အဲကျွန်တော်တို့သင်းလေးတွေဆိုကြမယ်သင်းလေးတွေတောင်းလို့ရပြီအကောင့်စစ်ကတဲ့ဖုံးခေါ်တိုင်းမကင်ဘူးတဲ့ဘလို့ဖုံးခေါ်တိုင်းမကင်တာလဲကောင့်စစ်ဆိုရင်ကင်မှာပေါ့တူဖို့လို့မကင်တာပေါ့ပြီးဖုံးကအခုကဟိုကလို့ပါရင်လိုက်လို့လေသူများလို့ပေါ်နေတာဟမ်ဟိုကဖြစ်လို့မရတော့ပေါ်မရတော့ဘူးသူဖုံးကလေသူကနေချက်ပေါက်ကနေတော့ဒီပေါ်ရပါတယ်ပေါ်တော့မသိဘူးသူအဲ့ပြေဖို့ကောက်ကတက်သွားတယ်ခံပြောင်းသွားတယ်နောက်ပြောတယ်နောက်မှချက်ကြီးကြည့်တော့နောက်ပေါက်ကနေကသူကပြောနေတယ်ပေါ့နောက်ပေါက်ကနေခေါ်ခေါ်ပြောတယ်ဟိုင်ကလေးပြောလို့ရတယ်ဒီကဒီဟိုမှာထည့်ထားတဲ့အောက်ကပေးပါဘောစစ်လာအတူလာတည်ကျင်ပါတယ်ဇင်မင်းဇင်မင်းတက်ဘောစစ်လာတူလာတည်ကျင်ပါတယ်ရမုံရဲ့တော့လည်းတော့လူပါမယ်ဇင်မင်းတက်ရင်အခုကျွန်တော်တိုက်ရိုက်ခေါ်ပေးတယ်နော်စစ်လာတူလာပြီးလိုက်တော့အာမောင်စေးချောင်းသူပြီးပြပါလားဆရာအပြင်မှာအထိလာအားပေးမယ်အဲအောင်ရေးစားပြီးအစ်ကိုရဲ့လာသူလေးဟမ်အစ်ကိုတက်အစ်ကိုလည်းရအောင်လို့မမီတကားလဲဒါရီတို့အင်းစီဆိုပြကိုစဲโอเคကိုစဲကကိုစဲကရပြောင်းလိုက်ကိုစဲကိုစဲဦးလည်းမနေမတွေ့ရတာလေပူကြာလို့ပူချောလာတယ်အဲလက်ကိုစဲကရန်ကုန်မင်းနေဒီတစ်ခါပဲပြောတယ်လူငယ်တွေနဲ့ဟမ်ဆဲထဲမှာဆရာတို့ရေးပါစီရေးပဲမတင်ပေးနဲ့ရုပ်ချောင်းအောင်ရုပ်ချောင်းအောင်တင်ပေးလို့မရဘူးကိုလည်းဘာမှမတက်ဘူးကိုပါဘူးဖြစ်တယ်သူကကိုကြက်လည်းရှိတယ်မနှုတ်လည်းရှိတယ်ဟာတာလည်းရှိတယ်ထိုင်းမဲ့နေရာပဲရှိတော့ထိုင်းမဲ့တစ်ခုပဲရှိရလားကိုသေးမုန်းမြန်မာပန်လည်းရှိတယ်ကိုသေးပြောရောက်ချင်းတော့အားကြာမလုံးနဲ့လုံးနဲ့မားမယ်ရောင်းနေဆိုပြရဆိုရမကလေမမြင်တော့မဆိုရကြဘူးမမြင်မမြင်ဆိုရမှာမမြင်ပြောရမလားဟာလိုင်းရကြတယ်ဘွာမလေးတဲ့ငါဩဆူပြရတယ်ဟုတ်တယ်ဘုံမင်းမလာမချမတယ်ချေချာနေတယ်ဟာလေးဆူပြရမယ်ဘိုးရွာနေရလားဘိုးရွာနေတာဗောဟုတ်တာဗောဟုတ်တာဗောရမုံမွေရမုံမွေထဲ့တော့ရမုံမွေဟာလာဘလောက်ဘလောက်လာထည့်ပြီးတယ်မှလာမထည့်သေးဘူးဟုတ်တယ်မလို့မလို့လဲချင်းနေအင်းနေတယ်အင်းနေတယ်မလုံးနဲ့လေမလုံးနဲ့လေဒီမှာရံမုံဝင်လိုအပ်နေတယ်လေမမြင်ဆိုပြမယ်လေမမြင်ဆိုပြမယ်လေရံမုံဝင်ထည့်လိုက်လေအဲ့လိုမလုပ်နဲ့လေမမြင်ရှာတာဘယ်လိုဖြစ်လို့ကိုကြီးကျွန်တော်ပြောပြမယ်ကျွန်တော်ဘိုးကိုဘယ်သူကင်လဲမသိဒါမှမဟုတ်ကျွန်တော်ကုတ်ကဲကိုဘယ်သူသုံးလဲမသိဘူးလားကျွန်တော်ကုတ်ကဲကိုကျွန်တော်ရေသုံးတာဟိုဟာမမြူရေပဲရှိတယ်သိလားကျွန်တော်ကုတ်ကဲနဲ့ကနေဒီမှာဆွဲကောက်ကနေကြည့်လိုက်တာမကြည့်ညံ့ညံ့အပိုင်း30ညံ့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 စကားအဆအဆုံးတယ်ကျွန်တော်ကုတ်ကဲကတိတ်မဟုတ်တော့ဘူးသိလားဟမ်မလေးဟမ်တို့ဖျားသူဖားမှာကိုကဲဆိုရင်မရှာဘူးဘာလဲကွာအာအကောဗရာဇီလီမာလေးနော်ဥတောင်ဥတောင်ဥတောင်မာမာကဘာလို့သိနေလဲဟာဆရာကခေါ်လိုက်မယ်မစင်ကြားနေလာပြီးတော့ကိုကြွေးရမမြင်မမြင်
တော့ပြည်မမြင်မမြင်နဲ့ညမားရတော့မမြင်မမြင်မမြင်ရောမမြင်ရောတကားမှာတစ်စီတာကြီးရောက်တာကြီးတာကြီးလို့ဒီဆိုးမို့တာမမြင်ဆိုမလဲတော့မမြင်ရှာတယ်ဒီမရရှိဘူးကူမရောက်ဘူးလားရဲ့ညရောက်မှာပေါ့ခုတော့တဲ့ထက်လင်းဦးတဲ့အခုတဲ့အကောင်ကနေဖုန်းခေါ်လို့ရတာလိုင်းလွှဲနေပါလားဆိုမှဘရာသာအကောင်ကနေဖုန်းခေါ်လို့ရတာဘယ်လိုရဘရာသာစားနေအစားနေဗျာစားခြင်းလားလေတမင်းကျွေးပဲအုံနောက်တော့မစားနဲ့မာဂျီတင်အကောင်လက်မကန်လက်ခံပေးအောင်ကိုဆွဲတဲ့ဟောလက်ခံပေးမယ်လေတိုင်းမှာပဲခေါ်ပြရမှာဟာခေါ်ရာစီစားပြီမာဘလို့ပါကောင်းဝင်ထည့်ကျင်လို့ time number လေးပြောပြပါဦး။အဲမန့်လိုက်မန့်လိုက်စစအထက်ကိုမန့်လိုက်။ကောင်းဝင်မေမေဟုတ်တယ်ကောင်းဝင်မေမေလည်းဆိုကြည့်။ဆိုရင်လည်းတချင်းတွေမှာအများကြီးပဲ။တချင်းအောင်မဆိုရတာကြာပြီ။ဂီတာတော့မကန်ရဘူး။ကျွန်တော်လည်းထွက်ပြေးနေနေဘန်ကောက်ဘက်တွေပါရောက်နေတော့ဂီတာမကန်အားဘူးဖြစ်တယ်။အဲ့လိုမျိုးပဲ။ဘန်ကောက်ကိုပြေးသွားတော့ဂီတာမကန်အားဘူးဗျာ။ဟုတ်မြစ်။လာယူချင်မို့တဲ့ချစ်စင်နဲ့အဲ့ဒါဆိုလည်းဝေးကောင်းနံပါတ်အော်ပေးတယ်ဘရာသာစားပြန်ချက်ပြီးတော့မှလိုက်ကဝေးကောင်းနံပါတ်တောင်းတယ်ဘရာသာလုံးနေဘရာသာတာဆန်လောင်းနေဘလို့လာလာဟာရာကူလာအဲ့တော့ဟာရာဟာရာကူဟာရာကူသွားလာလာဟာရာစူလာလာလည်းတော့မကြားရအောင်ဒီနားလည်းကြားယူပဲပို့မယ် Thank you ပါThank you ပါ Let me call ပေးပါ Let me call ပေးပါကိုဇွဲတဲ့ခွန်ခွန်နဲ့မင်္ဂလာပါကောင်းကင်မေမေဆိုပြရင်လည်းလူငယ်တော့ဆိုပြမယ်တကယ်အချင်းဆိုချင်နေတာကောင်းဆိုတာသူ့လည်းမသိတော့ဘူးကျမကလည်းနေထဲကတိုက်နေတာနောက်ရဘူးလေတဲ့ဒါချီလဲမိုးရွာနေရလားတဲ့ဟုတ်ကဲ့ bro one day one day ရောထဲ one day ရောထဲရလားရတယ်လေ brother ခင်းရေကိုဟေးကိုဟေးမတီးရီချမ်းပြည်ဘက်မှာစစ်မှုထမ်းတွေခေါ်နေပါတယ်တာပြုတ်ပေးပါဦးဟာချမ်းပြည်ကချမ်းပြည်မှာအခွင့်အရေးရှိတယ်လေဟာတော့အကောင့်လေးချပေးပါဘရိုလေးချပေးမယ်ဟာပေးနေပါဘူးဆိုင်တော့ဘူးဆိုင်တယ်လေအခုရမုံငွေထဲလိုက်များများလူလိုနေလို့တဲ့ကိုပြောတယ်သွားတော့မကြတော့ကြီးမိုးတွေမတက်နိုင်တာများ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 ကားခေါ်အဲ့မင်းကခေါ်လဲကိုကသွားရှောက်လို့လည်းရမှာမဟုတ်ပါဘူးသူခေါ်လဲနေတာကိုနေထားဖို့ဖြစ်ဒီစင်ယူနေမယ်လေးခေါ်ပြီးပါအောင်ဒီမှာလဲခေါ်ပြီးမယ်လေဟောကေစင်ယူမင်္ဂလာပါဟောကိုကကိုကကဝါနေပြီးတော့နောက်စာပြန်ပေးမယ်နော်သူများမသိဖို့နေလဲခုနတည်းရောက်ပါဘူးကိုကဘယ်ညစ်ဆိုဘယ်ညစ်ဆိုပါအဲ့တော့ညံ့အားသမဆိုတာကြာလို့ယုံကြည်ချက်တော့မရှိတော့ယုံကြည်ချက်မြင်မှာမင်းကယုံကြည်မဟုတ်တဲ့ချင်းစင်းနဲ့စုံစားပြီးချင်းနဲ့ဆိုရမမြင်ချိန်မတော်အိမ်ပြန်လမ်းချမှာငါ့ကိုဆွေးသွားအောင်လို့ရတဲ့ဖိတ်စာရဲ့ဒီလိုဆောင်ပေးထားတဲ့ဆိုရီးယားငါမျက်နှာလုံးလုံးကမဝေဖန်နေချာတဲ့အတင်မကူအတင်ချင်းဒီတိုင်းတူတူစီးကဲဘူးတဲ့စပိန်လေးချောင်းဝဲကဲမောကြီးရဲ့လာဒီဗီတောက်ထိုးရစစတာမမေးမရတဲ့ကိလေသွေးလိုက်တိုင်းမောင်းတော့မှ You know it အပေါင်းတင်များကပြုံပြောနေစကားတွေတိတ်ဆိတ်လို့ငါရှက်ပြုံးလေးပြုံးနေပါသည်တီယမီလေးမြင်းနေလေးမင်းကြီးကြောင်းသွားတော့ငါတွေ့တဲ့ဒီဟာကလေးလေးပွေချီလာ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 ရရရရမဟုတ်တော့ရာငါတေးလာစေဘူးအော်မီသွားပြီဟုတ်လောက်ကံမကားစီတွေ့တော့မြေပြောပြတဲ့ငါတစ်ချီချောင်းလေးသွားပြီဒီလိုချင်းနေမှာတာယာကောင်းရင်းကုန်ကဆောင်ထွက်ခဲ့ရပြီဟုတ်တယ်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 ဟုတ
sorry 呀 sorry 呀今天连出来加入八毛八毛还没有不低的那是因为天不是因为天 sorry sorry 你要了九万九万你为啥要九万今天连出来加入呀 sorry 呀还有还有我票没有啊不叫还有我票那后不要放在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 มาหลุดโคเวก่อน2เตยเนี่ยโคบราดีดิขอพี่นี่เลยคุณน่ะขอไล่เลยดิเจนี่รุ่นน่ะเมรุอ่ะล้วนนี่ดีเลยโคซันเองมาเลยว่ะเจนี่รุ่นน่ะคงไร้ชื่ออ่ะสวยว่ะ God bless you โคซวยเนี่ย Thank you Amen brother ตะลุเจ้าสุดีเปียไม่ห่วงเลยเสี่ยมาดีอ่ะดีเนี่ยฮะชุกกุมชุกกุมนี่อ่ะไหนอ่ะก็ไม่มีอะไรสู้มั้ยเนาะงาออลี่ตะโมดออกสู้แล้วกูทวยจีตะเต้เนี่ยนะเมียตะเต้ตะเต้มีมาก็กรีบไปฉีนี่ยอกูซวยดิชิมั้ยนี่Na
ramu na janda da dusi mari no mi chaka wari uma atana piyo chichi ali mala nga wane nga janda re ma yu gola nga janda re tu ma yu gola မတ်တာမမတ်တာအဲ့ဒီအားလုံးကြီးနေပါလေဟုတ်ကဲ့ပါလိန်ခေါ်ပြီးပါဦးရတယ်ကျော်မင်းကျော်မင်းသူမင်္ဂလာပါတယ်လေးဆိုကြရင်တသိန်းဆိုကြရမယ်ငါလုံးကမြမင်းကိုစေးလာထုတ်တယ်ကြီးကိုကျယ်သူအဲ့ဒါကတော့ဘီတော့ကောင်းနေရပိုးပြာရှိတာပိုးလိုက်အာမကြောင်နဲ့ကျယ်လေးတည်းရောပါရှင်းနေဘောကျွန်တော်တို့မဆိုရတဲ့ရှိတယ်လေကျယ်လေးရာဝနာရာဝနာရောပါရဲ့တမန်တော်ကမြမင်းကိုစောက်ချက်လာခွဲတယ်เจลีเจลีก็จะเจลีแหละเดี๋ยวก็จะลาควยเลยนะอ่าเจลีเจลีไม่ใช่ไม่สู้เปล่ายางกงนี่ปูปูเสียดาไม่มีสีโหลไม่ใช่สู้ยาโหลนี่วันเนนี่ก็ตู้นี่ไม่ขอบู้แหละจ้องแล้วสีโหลไปเออกองนี่มีมีกองนี่มีมีผุ่มกองนี่มีมีเนาะอย่ามองเหมือนแท้เลยมองอย่าแบบไปขอบาเลยลาเลยกองนี่มีซ้อยซ้อยกองนี่มีสู้เปล่าเลยเนาะก้าวจ่ามีမနုမြမေးကိုမြမေးကိုပတ်စံတသိန်းပို့မယ်လားပို့ခိုင်းလိုက်ဒီကောင်တွေမပို့တာကြာပြီစော်ရပြီတဲ့ပတ်စံမပို့တော့မင်းတို့ကောင်ပြောင်းနေလို့ကိုသေးတီးရနေပြောင်းနေရဆိုတာကြီးလေနမ်းပြင့်တူလေဒီမလေးရင်ွယ်နဲ့ရောက်နေဟုတ်ကဲ့ဘောကညံသားလားဘောကညံသားပေါ့သူရဲ့ကျေးဇူးတင်ဘောကမင်းပါဟုတ်ကဲ့ပြန်ကောင်းနေကြာနော်เจ้าอย่ากังดีเย่จะเสียเงินสิเว่ยเห็นมูรุล้วนชมเด้เรียนรู้ Always on โดยโดยมึงล่ะว่าโดยเย่ก็บานะมาโดยอ่ะไม่ทรงเว่ยก็มาเนี่ยดิดิแต่ทะชีนี่ก็ไปเพ้ยแล้วพี่มาเพ้ยแล้วโดยนี่เดียวเว่ยสิเนี่ยไปโดยอยู่เซ้แล้วจะต้องไปไหนซะอ่ะอย่างเงี้ยก็อาจารย์ตะกะก็你都要叫老板来呀小兵的你也打自己叫啊阿比拉你阿比拉你飞大的都是为阿不会你要的家是的你也你比也打奶奶你比也是塞不会打တော်ပါလားဟုတ်ပါပါဟုတ်ကဲ့ဟိုတို့ကြီးမာပါပါတယ်ပြောလိုက်ရအောင်ပါပါဟဲ့ဒီနေ့ရက်တဲ့ What a day စံတန်လို့ရပါမလားချစ်မြတ်ကပြေလို့လေပစံတန်နေရင်ချစ်ရလုံးလုံးတော့မတရားအရင်ချာအောင်ပွဲမြလေးရရှိရေMe me ta naide me me se sai muera me me ta naide me me se sai muera me me ama dre dai tre go si we show me na tre bo ya chamde oh oh Every you say, "Mera," bring me your heart.
thank you อ่ะเออไอ้หนูได้กับคอมพานีวะเนี่ยจ๊ะติจ๊ะติก็วิวใส่บากูซะเองเลยเป้ยเนี่ยจ๊ะติก็ไอ้เนี่ยเป้ยเนี่ยดูดูมาว่าล่ะไม่ดีดูแล้วไม่ดีล่ะกูกูหัวล่ะไม่ดีอ่ะกูปุ๋ยล่ะไม่ดีจ๊ะติก็กูปุ๋ยล่ะไม่ดีเป้ยเป้ยเนี่ยจ๊ะอยู่จะควยติบาโอ้โหอ่ะติดนิ้วนี่มาแล้วเลยซีนี่แหละครับဟုတ်လားပြုံးနေပါလေစီးတယ်လက်နေလက်ပြင်းငယ်လေးဆိုပြပါလားဆိုပြမယ်ဗျာကျော်ဆုံးပဲကိုလို့ဆိုပြမုံရဘက်လည်းမင်းပြုတ်ဝေးပါဦးမလွဲတယ်မုံရအဲ့ဒါတွေကျတော့ကျွန်တော်တို့လက်လမ်းမမီဘူးဗျာအဲကျွန်တော်တို့ကအဲ့ဒီစစ်တွေသားမဟုတ်ပါဘူးအဲ့စစ်တွေသားမှရှိတယ်ဒီပုံမှန်မှရှိပါလိမ့်ဒယ်ရီချင်းအတန်လဲကြားရတယ်နော်တဲ့လေးအတန်ကြားရတယ်နော်တဲ့လေးကြလုံးပါကြားရတယ်အဲ့လေပြည်ရလေးတွေတော့လည်းမင်းကောင်းဆိုတော့ဖြစ်ကုန်တော့မှာဟုတ်တယ်ဟုတ်တယ်แกเมโกตาอีเออเออตาอีไม่ลงได้เพราะตะเต็งล้วยไล่ไม่ตะเต็งล้วยไล่อพวยตัวตะเต็งงาตัวตะเต็งตีล่ะไม่รู้เพราะสําไม่โกลงยังไม่ตอกอะไรลงจาไปดีตาอีสูงเลยตาอีอ๋อกูเลยนี่เลยอะเช่นของเราสูงแล้วล่ะตะไบหลอกตะไบหลอกนี่สูงแล้วครับนี่ด้วยนี่ด้วยเนี่ยนี่เลยอ่ะตัวดาเบชิอ่ะสูงแล้วดิจีจีมามาเมียจีเนี่ยทีมาเลยว่ะกูเจอนี่เนี่ยไปซื้อแกบาเลยกูเก็บเนี่ยจะได้ไม่ไปบาเลยอ้าวปุ๊บไปเลยเนี่ยเมียมิ้งกูก็ปุ๊บไล่ลงฮะล่ะโมนี่เสียอ่ะอ้าวไม่ได้มาไม่ได้มาลาเนี่ยล่ะกูรันไฮมายาบาโหเสียตาอีตาอีเนี่ยก็มาโดนเนี่ยย่าล่ะบ่ตาอีอ่ะมิ้งกูก็ไม่รู้พูดอีกแต่ละตัวแหละอพั่วตั่วอพั่วตั่วอพั่วตั่วตะเต็ง5ตัวตะเต็งแล้วอย่างเมียมิ้งกูมิ้งกูก็สั่งไม่พูดโหยังไม่ต้องเอาเราจ๋าดูมิ้งกูก็หาแล้วแต่ว่านี่วิวก็เจอบานี่เจอบาแล้วอเมริกาก็เจอบากูก็ไล่ไปเลยတော်လာတယ်တော်ရဲ့တော့ကျွန်းနေပါရဲ့ဒီလိုကောင်မလေးကိုရပြီးရကောင်မလေးကိုပဲ surprise တိုက်တယ်ငါ့ကို surprise မတိုက်ဘူးဒီလိုဒီကဒီကကျွန်တော်ကောင်းရတယ်လာလို့ရတယ်နော်ကိုယ်စွဲကောင်းတယ်ငါကောင်းချပြီးတယ်ထပ်မရလေဗျာကျွန်တော်ကောင်းတာဟာကျွန်တော်မလို့ကျွန်တော်ကောင်းတယ်ကျွန်တော်ရဲ့ profile picture လေးပါလေဂျုံလေးပါလေပြင်အောင်ဆိုတော့ကောင်းလို့ပြည့်တယ်ကျွန်တော်ကောင်းတော့ပို့မတင်ပါနဲ့ကျွန်တော်တော့ဘာလဲဘိုင်းဒီလေးကိုပို့လိုက်လူရဲ့ဘဝကခဏပါဒီဆောင်တို့ကူတော့ပါနေနေကြတော့ပြောင်းဖြစ်မှာเคมูเนตไมเนดาเมดีกีนาบาเมเจอร์อาโลโยซีโกควาวากาเนมิชิเรเลคุเนจาเรบาซีโยมาชอมบาดีนียาเมดีเบนจองโยจิมาดูเรวันจองยาซีบาทำไมจะกูดาชิบาเอ้ยเอ้ยบูจีจีมาไม่อยากยินดีบาอลูริโกเมนจองเนยิมจาซีเนบอกว่าอย่าดูแต่เท่าเลยจาโรเมมาสวนไอเลคาเดี๋ยวกูเสร็จดูบา
only just a buzzing. The door on the show will provide me leisure. Leave me down, George, in my room, and I'll be out in the bar. ကျွန်တော်ကခုချိန်ဒီလေးသားဆရာဆိုတဲ့အခိုက်အတန့်ရှိနေပါဘူးကျွန်တော်ကအရင်တော့ငါဆိုရင်တကယ်ချင်းချင်းမြတ်တာနဲ့ပတ်သက်လို့ပါချင်းချင်းမြတ်တာနဲ့ပတ်သက်လို့ပါဟိုတိတ်နားမလဲဘူးဗျာတိတ်နားမလဲဘူးဆိုတော့အကြောင်းတရားတွေကျွန်တော်တို့ကကျွန်တော်ထောင်တွေအကြာကြီးကြခဲ့တော့ထောင်ထဲမှာပဲအရင်ဆုံးတော့ကျွန်တော်ငွေရတော့ရသစာပေတွေတော်တော်များများဖတ်ခဲ့တာပေါ့အဲ့တော့ရသစာပေကြီးအချိန်ကြီးက
မှာကျွန်တော်တို့လိုလူမျိုးတွေကတောင်းမတဲ့တော့ဘူး။တောင်းမတဲ့ရခြင်းအကြောင်းရင်းကဘယ်လိုပြောရမလဲ။ကျွန်တော်တို့ကစကားပြောရင်လူတွေကိုနားနှစ်ဖက်နဲ့နားဟောင်စေချင်တယ်ပေါ့။လူတိုင်းလူတိုင်းရောကျွန်တော်တို့ပုဂ္ဂိုလ်ရေးပြောရဲဆိုရင်လည်းကျွန်တော်တို့ကဟီဟာပရိပရာသမားတွေကျွန်တော်တို့ကလည်းအရန်ကြီးဖြောင်းမက်ပြီးတော့မှအရန်ကြီးဟိုစမတ်ကြပြီးတော့မှဘယ်လိုပြောရမလဲ။ဒီလိုတောင်းတောင်းကြီးသမားတွေတော့မဟုတ်ဘူး။ကိုကျွန်တော်တို့လည်းပရိပရာဟီဟာတွေပဲဆိုရင်ဆိုတယ်တောက်ရင်တောက်တယ်ဒီစရာတွေပြောရင်ပြောတယ်နောက်ရင်နောက်တယ်ဘလူးရှစ်တောက်ပြောရင်လည်းပြောတယ်အဲလူမှုရင်းနဲ့ပတ်သက်လို့အားလုံးကတော့ကျွန်တော်ဒါမျိုးပြောပြတာများတယ်ပေါ့ဒါပေမဲ့ကျွန်တော်ဒီတွန်လိုင်းကြီးလုံးမှမဟုတ်တွန်လိုင်းကြီးမလုခင်လည်းအလုံးနဲ့ပတ်သက်လာရင်တော့ကျွန်တော်ဟိုနည်းနည်းလေးတန်ဖိုးထားပြီးတော့လုပ်တယ်အဲ့ဒီဟာဘယ်စကားကြောင့်လဲဆိုလို့ရှိရင်ကျွန်တော်လောကမှာအရေးကြီးဆုံးအချက်ကအခုလက်ရှိပြစ်ဆုံးပံတက်တရအချက်အရေးကြီးဆုံးပုဂ္ဂိုလ်ကကိုယ့်ရဲ့မျက်စိရှိရပုဂ္ဂိုလ်ဆိုတာကိုကျွန်တော်သိပြီးတဲ့နောက်မှာအလုံးလုံးတဲ့အခါကျရင်လေကိုမျိုးစီရှိရပုဂ္ဂိုလ်ကကိုယ့်ရဲ့ရေးကြီးဆုံးပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တန်ဖိုးထားပြီးတော့မှအလုံးလုံးတယ်ပေါ့အဲ့တော့ဒီဘာလို့ပဲလုံးလုံးအဲ့လိုမျိုးပေါ့ဘယ်လိုပြောရမလဲခံစားချက်မပါတဲ့အလုပ်တွေကိုကျွန်တော်တို့အလုံးနဲ့ပတ်သက်လာရင်ခံစားချက်မထည့်ဘူးပေါ့ဟိုဥပမာပြောရမယ်ဆိုကျွန်တော်ဒီရဲဘော်တွေအားလုံးကိုကျွန်တော်ရဲ့ရဲဘော်တွေအားလုံးကိုကျွန်တော်ချစ်တယ်ဒါပေမဲ့ရုံးမှရှိတဲ့ရဲဘော်တွေလည်းရုံးလုံးငန်းဆိုင်ရာနှောင့်နှေးတာလို့ပါလို့ဆိုရင်ကျွန်တော်ဘယ်လောက်ချစ်ချစ်ကျွန်တော်ခွင့်မလွတ်ဘူးအဲ့လိုပဲကျွန်တော်တင်းတခွဲရရှိတဲ့ရဲဘော်တွေလည်းအဲ့လိုပဲဟိုဥမာဆေးကြောင်မတောင်းနဲ့ဆိုရင်ဆေးကြောင်မတောင်းနဲ့အရင်မတောင်းနဲ့ဆိုရင်အရင်မတောင်းနဲ့အဲ့ဒါချစ်တယ်ဒါပေမဲ့ဒီဆေးကြောင်ဒီကျွန်တော်မကောင်းလို့မပြောဘူးကောင်းတယ်သို့တော်လည်းပဲကျွန်တော်တင်းတခွဲရရဲဘော်တွေကျွန်တော်မတောင်းကိုင်းဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဝင်ဝင်မရှိတဲ့သူတွေပြည်သူလူထုပတ်စံနဲ့ရှင်တန်နေရတဲ့သူတွေဖြစ်တဲ့တို့ကြောင့်မို့ဒီဟာဒီပြည်သူလူထုအများစုကမကြိုက်ဘူးဆိုတော့မကြိုက်ဘူးလို့ကျွန်တော်ခံစားမိလို့ပေါ့နော်ကျွန်တော်တယောက်တည်းအမြင်ကိုပြောတာပါမကြိုက်ဘူးဆိုတဲ့ဟာကိုခံစားမိလို့ရဲဘော်တွေကိုကျွန်တော်ကတော့ဟိုတိုင်းတစ်ဖက်ကောင်းဆောင်တယောက်အနေနဲ့ဒါအောင်မလုပ်ခိုင်းဘူးကျွန်တော်ဘလောက်ချစ်ချစ်သူတို့လုပ်ချစ်သူတို့ကိုကျွန်တော်ကင်ပြီပဲအဲ့ဒါကျင်းသေးတာသူတို့ကျင်းသေးတာတခုကတော့ထိုးရထိုးမထိုးရတော့အဲ့ဒါကျင်းသေးအကြိုက်ခံရလိမ့်မယ်ဘာလို့လဲဆိုတော့ကျွန်တော်တို့မလုပ်သင့်ဘူးဆိုတဲ့အရာတွေကျွန်တော်တို့အားလုံးက professional ကြကြရှောင်ကျင်ရမယ်ဘာလို့လဲဆိုတော့ကျွန်တော်နဲ့ဆက်ဆံတဲ့ခါကျရင်လေကျွန်တော်ကလူတွေကို professional ကြတယ်လို့ပြောရယ်စောကြီးကြတယ်လို့ဖြစ်မှာပါဒါပေမဲ့ဒီနေ့ကြကြလေးနဲ့ဟိုတွတ်တွတ်လေးလုပ်စေချင်တယ်ပေါ့နော်နောက်တစ်ခါတော်လန်ရေးနဲ့ပတ်သက်တယ်ဆိုရင်လည်းတော်လန်ရေးကိုဝန်ထမ်းလို့မလုပ်စေချင်ဘူးပေါ့ဟုတ်မှာ
9နာရီလို့ဆိုရုံးတဲ့တယ်6နာရီရုံးစင်းတယ်အဲ့လိုမျိုးမလုပ်စေချင်ဘူးကျွန်တော်တို့တော်လိုင်းကြီးကရုံးကန်နေရတာအမြဲအသွေးရောအသားထဲမှာဟိုဟာကိုဘာဘာပြင်ဆင်ရမလဲငါဘယ်လိုတိုက်ခိုက်ရမလဲငါဘာကိုစုဆောင်ရမလဲဘာလို့နိုင်ငံရေးဘယ်လိုပုံဖော်ရမလဲစစ်ရေးဘယ်လိုပုံဖော်ရမလဲဆိုတဲ့အသွေးအသားထဲကိုစီးစင်းတဲ့တော်လိုင်းကြီးမျိုးဖြစ်စေချင်တာပေါ့အဲ့တော့ကိုယ်နဲ့ပတ်သက်တဲ့သူတွေကိုလည်းအဲ့လိုမျိုးဖြစ်စေချင်တဲ့အခါမှာကျွန်တော်တို့ကတစ်ခါတလေကြာရင်ပုဂ္ဂိုလ်ရေးမဆန်တဲ့အလုပ်သဘောပေါ်မှာစောလုံးမိပြီးတော့မှဆောက်ကြောတင်းတယ်လို့ရိုင်းတယ်လို့ဖြစ်တာတွေကျွန်တော်ကရှိတတ်တယ်ဒါပေမဲ့ကျွန်တော်ကပုံကိုရင်းနဲ့ပတ်သက်လို့လူမှုရေးဘယ်တော့မှမတူပေါ်မှာမပြတ်ဘူး။ဒါပေမဲ့အလုံးနဲ့ပတ်သက်လို့ကတော့ကျွန်တော်စကားပြောတဲ့အခါကျရင်နားနှစ်ဖက်တော့ရှိဖို့လိုတတ်တယ်။အဲ့ဒါပါလဲဆိုတော့တစ်ဖက်က professional နားဖြစ်ပြီးတစ်ဖက်က personal နားဖြစ်ဖို့လိုတယ်။အဲ့တော့ကျွန်တော်ပြောနေတဲ့ professional တွေကို personal နားနဲ့နားထောင်ပြီးဆိုရင်တော့သူနဲ့ကျွန်တော်နဲ့ကတော့ကင်းဝေးကြမှာပဲ။အဲ့တော့တခါတလေကျွန်တော်တို့ကဖန်ထုတ်နေတဲ့သူတွေဂျူသားတွေနဲ့ပဲဆက်ဆံကြတယ်သိတာ။ဘာဖြစ်လို့ဂျူသားတွေဆိုရင် program runner လိုက်လို့ရှိမှချင်းအဲ့ဒီ program အတိုင်းလုံးမှာဖြစ်တဲ့အတွက်ကြောင့်ပေါ့။အလုပ်လုပ်ရတာအရန်ကောင်းတယ်ပေါ့အဲဒါကတော့ခုနအလုပ်သဘောပြောတာပေါ့အဲကျွန်တော်တို့ကအဲ့လိုမျိုးစိတ်ရှိတဲ့ကောင်မျိုးတွေပေါ့ဒါပေမဲ့အဲ့လိုစိတ်ရှိတဲ့ကောင်ကြားတဲ့ချောင်းတဲ့တော်တွေမှာအင်းကိုလွမ်းတယ်လို့တခါမှမငြင်းညူဘူးပြီးရင်လည်းကျွန်တော်အဖွာလည်းကျွန်တော်မလွမ်းဘူးကျွန်တော်အမျိုးကြီးလည်းကျွန်တော်မလွမ်းဘူးကျွန်တော်အမေတယောက်နဲ့အဖေတယောက်နဲ့လွမ်းတာလည်းသူ့ကိုမှဟုတ်လားစကားကိုဆက်ရရင်တော့ကျွန်တော်ရဲဘော်တွေကကျွန်တော်ကိုဗားတွေတင်ပေးလဲဆိုတော့ချစ်ချင်းမြတ်တာအကြောင်းတွေတင်ပေးတယ်သိလားသူတို့နဲ့နေရတာလွှဲထွေးတယ်ကျွန်တော်က16နှစ်19နှစ်လောက်တည်းကအပြင်မှာပဲနေလာခဲ့တော့အုပ်စုလိုက်နေရတဲ့အခါကျတော့တကယ်ပျော်တယ်လွှဲထွေးတယ်ပြင်သူတို့ကိုချစ်တယ်ဗျာဟိုဘာအကြောင်းပြချက်ရလို့ဟိုပြောလို့မရအောင်ချစ်တယ်သူတို့ပြင်းမှန်းနေတာတွေအတူတူမရှိတာတွေတိုင်းတစ်ခွဲတွေများလာတဲ့အခါဝေးကွာနေတဲ့အကြောင်းတွေတွေးလိုက်ရင်ဟိုဝမ်းနေတယ်ဗျာသိရမှာအဲ့အဲ့လောက်ထိချစ်တယ်ဗျာပြီးရင်လည်းလွမ်းတယ်ဗျာသိလားတင်းတန်းသွားနေရဲရဲဘော်တွေတင်းတန်းသွားနေတဲ့အချိန်တိုက်ပွဲထွက်နေတဲ့အချိန်သူတို့တက်ခွဲမှာသူတို့နေပြီးကျွန်တော်နဲ့မစုံရတဲ့အချိန်သူတို့ဆေးရုံတက်နေတဲ့အချိန်အဲ့ဒီအချိန်တွေအကုန်လုံးကိုလည်းလွမ်းတယ်ပြီးရင်လည်းကျွန်တော်ရဲဘော်တွေကကျွန်တော်တို့တစ္ဆာတရားအကြောင်းသင်ပေးတယ်ဘယ်လိုလဲဆိုတော့သူတို့တွေကတော့ကိုယ်တော်ကတချို့ငငယ်လေးတွေပဲကျွန်တော်နဲ့ကျွန်တော်ကိုယုံကြည်မှုနဲ့အတူတိုက်ပွဲဝင်ကြတယ်ဗျာဟိုကြဆုံသွားတဲ့အချိန်ကိုရွံ့ရွံ့ချုံချုံတော်လည်းအပေါ်မှာရောတရင်တဖွဲပေါ်မှာရောသစ္စာရှိသွားတဲ့အတွက်ကြောင့်သူတို့ကကျွန်တော်တို့သစ္စာတရားအကြောင်းဟိုတင်ပေးတယ်ဗျာသိလားဒါခါလေးကြားလို့ရှိရင်ကျွန်တော်လည်းလူပဲဗျာသိလားကျွန်တော်လည်းအခွင့်အကောင်းဆုံးလုပ်တဲ့နေရာမှာပြင်မဲနေဗျာသိလားရမုံငွေလဲရှာရတယ်ရမုံငွေရှာရတယ်ပြင်ဆင်ရတယ်စုဖွဲ့ရတယ်အဲ့ဒီအချိန်မှာတိုက်ပွဲတိုင်းတော့မတိုက်နိုင်တော့ဘူးပေါ့ဗျာအရင်လိုဒါပေမဲ့အဲ့လိုမျိုးအချိန်နေကြလို့ရှိရင်တရင်တဖွဲအချင်းချင်းထိုးနှက်ချက်တွေလည်းတိုက်ပွဲတိုင်းမှာမပါတဲ့အတွက်ခံရတယ်ဟိုမနာလိုသူတွေကဝိုင်းပြီးပုတ်ခဲ့တဲ့အခါလဲခံရတယ်တချို့ကျွန်တော်ရဲ့စကားပြောဆိုမှုတွေပေါ်မှာ professional ကြကြနားမထောင်ဘဲနဲ့ personal ကြီးနဲ့ခံစားတဲ့အတွက်ကြောင့်မို့ကျွန်တော်ကလူမုန်းများတဲ့လူငယ်တယောက်လည်းဖြစ်တယ်အဲဒါကြောင့်မို့အများကြီးထိုးနှက်ချက်တွေရဲ့ကြားထဲမှာဟိုကျွန်တော်ခဏထွက်ပြေးသွားခြင်းကအားလုံးအပ်ပြီးတော့မှငါသာတော်လိုင်းမလို့ရင်ငါ့ကိုဘယ်သူမှတလောက်တိပြောဆိုမှာမဟုတ်ဘူးငါစီးပွားရေးတာငါလုပ်ရင်ငါလည်းပြပြလေးလေးရက်တိုင်းတောက်လို့ရတဲ့လူတယောက်ပဲဆိုတော့ခံစားချက်တွေနဲ့ဟိုစွန့်လို့ဖို့ဒီစဉ်းစားမိတာတွေရှိတယ်လူငယ်တယောက်အနေနဲ့ဒါမျိုးတွေဖြစ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ရဲဘော်တွေကကျွန်တော်တို့နမူနာကောင်းပေးတာပဲအဖြစ်ဆိုသူကငငယ်လေးတွေပဲဒါပေမဲ့အသက်ဆုံးပြီးတော့မှဒေါ်လန်ရေးပုံမှာရုံကြီးကြီးရှောက်သွားတဲ့အတွက်ကြောင့်မို့သူတို့ကကျွန်တော်ကိုခွန်အားဖြစ်စေတာပေါ့ဗျာဟိုအဲ့လိုမျိုးအချိန်တိုင်းကြရင်ဒီရဒီနေ့လည်းကောင်းမောင်းနေတဲ့ကြဆုံးသွားတဲ့အကောင်တွေကိုလုံးကိုတတိယသူကကျွန်တော်ပြန်မလာတဲ့အခါတိုင်းဒီကောင်တွေယူပဲကြည့်ရတာပေါ့ဗျာကျွန်တော်တော်လိုင်းကြီးမှာကြံတာတော့အဲ့ဒီစိတ်တွေပဲကြံတယ်အဲ့တော့ကျွန်တော်တို့အဆင့်ကပြေပြေမှာနေရတဲ့အဆင့်ဆိုတော့ရဲဘော်တွေစားသုံးတာကနေစပြီးတော့မှအဲ့ဒီနေရကနေတိုက်ခိုက်ရေးထိအားလုံးစီမံရတဲ့အခါကျတော့ဟိုတန်ရုံးနေဖြစ်တာပေါ့ဗျာအဲ့ဒီစိတ်တွေနဲ့ပဲရှေ့ဆက်နေရတာကျွန်တော်တို့ကအုပ်စုမရှိဘူးဗျာဒီကကျွန်တော်တို့ကရက်ကွက်ထဲကလာတဲ့ကောင်တွေနိုင်ငံရေးအုပ်စုလည်းကျွန်တော်တို့မှာ background မရှိဘူးစေရေးအုပ်စုမှာလည်း background မရှိဘူးအဲ့တော့ကျွန်တော်မှာအတိုင်းပင်စရာဆိုတာလည်းမရှိဘူးမိခိုးဆိုတာလည်းမရှိဘူးဘောင်းဆောင်တယောက်ဖြစ်လာတဲ့ရဲဘော်တွေရဲ့လက်ခံတို့ဘောင်းဆောင်ဖြစ်လာတဲ့ရဲဘော်တွေများလာတယ်သူတို့ဘယ်လိုထိန်းချုပ်ရမလဲဆိုတာကိုသီးသလောက်တက်သလောက်နဲ့ကိုတိုက်ခိုက်တက်သလောက်ကိုပြင်စင်တက်သလောက်နဲ့ကိုသွားရတာပေါ့ဗျာအဲ့ဒီပုံမှာလွဲမလေးတွေလည်းရှီကောင်းလည်းရှိနိုင်တာပေါ့ဒါပေမဲ့အဲ့ဒါလေးကိုဖွင့်လို့ပါလို့လည်းဘယ်တော့မှမပြောဘူး
ဒါကတော့ကျွန်တော်ချစ်ချင်းမြစ်တာအကြောင်းပြောပြတာပါကျွန်တော်ရဲဘော်တွေကချစ်ချင်းမြစ်တာအကြောင်းရောလွမ်းစရာအကြောင်းရောဒီကဒီကတက်တယ်ဆိုရင်စိတ်တွေအကုန်လုံးကိုတင်ပေးတာဒီကောင်တွေကပဲတင်ပေးတာမြင်တော့တိတ်ခါသာချစ်နေရင်တော့ပိတ်မထားဘူးခဲကိုမထားတာမနှွေးနှွေးတာဆိုအကြာကြီးပဲချစ်တယ်ဆိုတဲ့စကားတွေဆိုတဲ့တော်တော်တန်ဖိုးမထားဘူးကျွန်တော်တို့ကဘာဖြစ်လို့လဲဆိုတော့ကျွန်တော်လောကမှာမိန်းမနှစ်ယောက်ယုံမှုတယ်တယောက်ကအမေတယောက်ကကောင်မလေးရယ်ကျွန်တော်ဘယ်တော့ပဲဖြစ်ဖြစ်အနေပါဆုံးအချိန်ဒီမှာတော့တူတူရှိမယ်လို့ယုံကြည်ထားတဲ့သူတွေပေါ့ဗျာကျွန်တော်ထောင်ကျသွားတဲ့အခါမှာတော့ကျွန်တော်အမေကတော့ကျွန်တော်နားမှာရှိနေခဲ့ပြီသူကတော့ကျွန်တော်ဆွန့်သွားတဲ့အခါမှာကျွန်တော်အေးချစ်တယ်လို့ပြောရင်ချစ်တယ်လို့ပဲမှတ်လိုက်တယ်ကျွန်တော်တို့ကအဲ့လိုစိတ်တွေဖြစ်ကုန်တာပေါ့ဒါပေမဲ့နောက်ပိုင်းတော့ခံစားချက်တွေအကြောင်းကိုရဲဘော်တွေကတင်လာတဲ့အခါတော့တကယ်ချစ်တယ်လားတကယ်လည်းခံစားဒီလိုပဲပေါ့ဗျာဒါတွေကကြုံလို့ပေါ့အဲ့တော့ကျွန်တော်တို့ပုံမှာဘာမှမဆိုပဲပေါ့ဗျာတော်လည်းကြီးကတော့အောင်ရတဲ့နေ့ကျရင်တော့ကျွန်တော်ပြောထားသလိုပဲကျွန်တော်တို့လက်ကနေတနက်ချမဲ့ချိန်နဲ့ချိန်မဲရှိတယ်အဲ့ဒါကတော့ဘာလို့လဲဆိုရင်ကျွန်တော်တည်သွားတဲ့ခါကျရင်သူ့ဘာသူလွတ်ကြသွားလိမ့်မယ်အဲကျွန်တော်တို့လိုချင်တဲ့ဒီမိုကရေစီပန်းတိုင်ကိုရောက်ရင်တော့ကျွန်တော်တနက်ချမယ်ပေါ့ဒီချိန်နဲ့ချိန်တော့ကျွန်တော်တနက်ချမယ်အဲ့ဒါလွှဲရင်တော့ဟိုကျွန်တော်လိုက်မှာပြောသလိုပဲကျွန်တော်ရှင်းချင်ရင်တော့အမေနဲ့တွေ့မယ်ပြေသွားရင်တော့ကျွန်တော်ရဲဘော်ရင်နဲ့ပြန်တွေ့မယ်အဲ့ဒါပဲအဲ့ဒီစိတ်နဲ့ပဲဟိုမလက်ပြန်နေကိုသွားနေရတာအကူကျတဲ့ရှင်းဖို့ဆိုကြမှာဖြစ်ပါလေတဲ့တယ်ရှိလာတဲ့ခါကျတော့တော်လန်ရေးပေါ့တစ္ဆာမရှိတဲ့ကောင်တွေတွေ့မုန်းလာတယ်ဒီလားတော်လန်ရေးကိုတော်လန်ရေးလို့မလုပ်ဘဲနဲ့တော်လန်ရေးကိုဝင်တန်းလို့လုပ်တဲ့ကောင်တွေတွေ့စိတ်ကောက်ချင်လာတယ်အဲ့ဒီဟာနဲ့ပဲကျွန်တော်ကလူရိုင်းတစ်ယောက်ဖြစ်လာခဲ့တာဒီဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကောင်တွေကတကယ်တည်ထားတာလေဒီလား
ကျွန်တော်တို့လည်းတန်ရာတွေတကယ်ရထားတာပဲကျွန်တော်တို့ကတော်လိုင်းရေးနဲ့ပတ်သက်လာရင်ဆိုတာပေါ့အဓိကအခုစောက်တည်ခြင်းနဲ့ကဘာတစ်ခုနဲ့ပတ်သက်လာရင်တော်လိုင်းရေးမဟုတ်တော်လိုင်းနွားဆိုလည်းလုပ်မှာပဲကျွန်တော်လည်းညှို့ထိုးရအောင်တစ်ခါမှမငင်းခဲ့ဘူးတော်ဖြတ်သန်းလာခဲ့တဲ့တစ်ချောင်းအကုန်လုပ်ခဲ့ကဲကျွန်တော်ချင်းလေးပါလေဆိုမယ်ဗျာပြောပြောရှင်းရှင်းလေးမိုးရည်လေကျမ်းမကြီးကြီးဆိုင်ပါဘာကြီးလဲကျောင်းမရဘူးကွာကိုချက်ဆိုလေကိုချက်ဆိုပြရတာဘာကြီးလဲကိုချက်ဆိုပြရမယ်တာကြီးကိုချက်ကိုချက်ချင်းဆိုပြရမယ်နားတော်လိုက်ဇေယျကြောက်ပြီးပါတော့ရယ်ဇေယျရဲ့အတင်းသိမကြည့်ပါနဲ့တဲ့ဇေယျကြည့်ပြီးညက်တည်နေတဲ့လူတွေရှိရပြီးတော့ဇေယျအောက်ကနေအမားတို့လည်းပြည်သူတွေလက်ရှိတယ်တဲ့အမားတို့စကုန်လေးမနဲ့ရဲမနဲ့နေတဲ့အာနာမီအမေမနဲ့တာကြီးเออโบว่ากูเปียวนี่โบว่ามันเย็นแต่จะรอชินเน่เด้อเอาแก่เด้อเวลามันรอชิเด้กาวดูดูสู้ดูบ่ตะเกเจเด้ตาจีเย็นเสยแต่กันแลนี่บ่ได้แม่เปียวนี่อารมณ์จั่นเน่ชิเด้นาวิเมอไกแจมรีโดเล่ตาจีโรเอเซ่So I can get out the look she said like I'm dying to see you but you need me some by mama put my net dying to see me think to be the she will be and now got up in the room you but you need me some by mama put my net dying to see dying Dario哎呦。哎。你要你要。哎。哎呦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 。ဒါပေမဲ့တစ်ဖက်ကမပြတ်နိုင်တော့ဘယ်ပါပါချင်းဆိုဘာချင်းပါချင်းလဲမန်းလိုက်မန်းလိုက်ကြောင်နေဆိုပြပါတယ်ကြောင်ရမရဘူးကျွန်တော်အမှန်တိုင်းပြောတာဗျာဒီလားကျွန်တော်တို့တချင်းနေတာဆိုပြတာတချင်းနေတော့မနာတော်ပြူနေတာဟမ်တချင်းတွေဘာတွေထွက်လဲဘာတချင်းနေလဲဘာတွေလဲတော့မနာတော်ပြူဘူးကျွန်တော်တို့ပြောပြောရှင်းရှင်းလေးကြောင်ကြီးကနားတော်ပြူတယ်ကြောင်ကြီးကကျွန်တော်တီးရတာတိတ်လက်သားမကြဘူးยังไงเนี่ยเอ๊ะยังนี่เนี่ยมันเนี่ยอ่ะอีเซนเซนโลเนี่ยเอาอย่างนั้นเลยนะนะไปยาละคุกูโรชิเนเมอารุชิมาจะไปโจมอะไรเนี่ยอ่ะเช็งกว่านี้โจมว่าไอ้ดาวเช็งกว่านี้อ่ะจิตะเช็งจิตะเช็งชูโจเล่นี่สู้จริงเหรอจิตะเช็งสู้โจเล่นี่สู้จริงเหรอ ချစ်တဲ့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 ချစ်တဲ
ကျွန်တော်ကြောရကျွန်တော်ရွာတယ်လို့ပြောမှာဆိုလို့ဒီဆိုင်နဲ့ဒီဆိုင်ချင်းခုစားတယ်နေကြည့်မနေ့စီပဲဆိုတော့မနေ့စီမနေ့စီမနေ့စီဆိုတာကိုကြာဆိုရင်အားကြီးပဲဒီလိုပဲအားကြီးပဲပါစီဆိုကြမလဲခုစားတယ်နေစောင်းနေပြီဒီရန်ဒီရန်ခါရောက်ကြဒီနေ့အချိန်နဲ့ကနေနာရှိနေနိုင်ရာတော့ဘယ်လိုသင်းဆိုပြရအောင်လို့ဆိုပြရလဲဘုရားပါတူးတယ်တိုင်းမလိုက်တာဘုရားဆိုတယ်ဘုရားလိုက်ဆိုဘုရားဆိုဒီနေ့ကြော်လိုက်ရတော့ဒီနေ့နေကြော်မယ်ဆိုတိုင်းဟဲ့ဒီကဲဟဲ့လို့ပြောနေတာအားလုံးကိုချက်မာလေးဦးထွက်ရတယ်တော်မောင်းလို့အားတိုင်းလိုပဲဟုတ်ဆောက်ဆက်ကလေးလေးပြစ်ပြေးထုတ်ပြီးတော့ဟုတ်မဟုတ်လေခဏတော့ပြေးတယ်မျက်နှာတော့ပြောပါတယ်ပြန်လေးဆိုလို့ပြန်ပါတယ်ဟုတ်အဲ့လိုပြောပြီးမင်းကြီးဟုတ်မေ့တော့ချင်းလို့ကိုစေကျော်အားတိုင်းလိုချက်ဆက်ကလေးချက်မာအနေနဲ့အနေနဲ့ပြန်ဆိုနေနေလို့ဆိုကြတယ်ချက်ရတယ်ချက်ကတည်းကချက်လေးအခုရဲ့ဘာသာလိုက်ပါဝင်နေတဲ့ချစ်သူပဲလာပါဝင်နေတဲ့သူချစ်သူအမင်းလေးပြင်မွေးချံခဲ့တယ်ပစ္စည်းတွေကောင်းတာများခဲ့ဘလူးဆိုင်းနဲ့ပူဆိုခြင်းအခုကလေဟာနာကစာနာဖုန်းနဲ့လိုက်ပြနေလို့ပါနော်ခံစားနေပြီးလို့ရှိရင်လိုက်ပြီးသွားလို့ရှိရင်အင်းအမေရောဖြစ်ပြရှိနေကြကမောင်လေးရဲ့နေပြီးမှသူတယောက်သေးပေါ့သူချက်စင်းလေးလာတယ်နော်မရဘူးအင်းအရင်ရောက်ပြတာရှိတယ်ဘာသာဒီမှာလေးဘုလိုခမလေးခါရဒီမှာလေးခါလားဒီရောက်နေရစူပြတော့စူပြမယ်ကိုချက်ဆုံးနေကြည့်ရဲ့ဒီတခါဝါရီဘာလဲမိုးခါရီမိုးခါရီမိုးခါရီစူပြမယ်ကြည့်ကြကျစ်တဲ့ပါပါဘီမိုးခါရီပါခင်ဗျာNow if my time is gone so You're in alone I ain't and go Shall it end I chose now Still on me the man you know Sana de tolu da di out kitchen Do we go not quill to tell our day The carrier me on in the room of keeping me Yes, I'll be meeting you Try to be not I love la Can I see the good I'll be out kitchen there The kids are in the room of war To roll on the body Mama say, yeah, I'm a crazy name They do dream, yeah, I'll be dead Boom, I'll be in the car I'll boom, I'll cry in ya
Gulabiene guanta pulo cayenya. Diapiapie, gulabiene guanta pulo cayenya.Thank you ပါဒီညတူဆောင်ရအတွက်ရန်ဝန်တာပါတယ်ကျွန်တော်တို့စိတ်လေးဒီလိုမျိုးလေးတွေမတွေ့ရတာနဲ့ကြာပြီဆိုတော့အဲ့ဒါဆိုတော့ကျွန်တော်တို့ဒီလောက်နဲ့ပဲ spray လိုက်ရအောင်ဒီလက်ကလေးကိုတွေ့ရင်ကျွန်တော်တို့ရေမုံငွေလေးလာထည့်ပါအောင်ကျွန်တော်ရေမုံငွေလိုအပ်ချက်တွေများနေပါတယ်ပေါ့ဗျာဟောဘိုင်ပါမှာဟမ်းနေတာပေါ်မှာအားဒီမှာထည့်ကြပါဦးဒိတ်ဒိတ်ဒိတ်ပြောရမယ်နည်းပါနည်းပါစေနေဟုတ်ကြနေဒီနေ့ကမေလ10ရက်တောက်ကြနေ့ညာ9:54အချိန်မှာ9:30ဟောမင်းလိုက်ရပေါ့ရှင်းလိုက်ကိုရင်ရှင်းနေစမ်းတော့ပိုလီစာဖို့အချိန်ရပြည့်နေပြီ9:54အချိန်မှာဒီမှာကြည့်တင်ပြောလိုက်ဒီမှာနော်ဟာမမြင်ရတော့မလို့ကြည့်ခေါ်တော့အချိန်9:54တွေ့တာတွေ့တာတွေ့တာမြင်လားအဲ့လေဖိုင်ပါမှာလာကျူးမယ်ပါလာရှိတယ်ဖိုင်ပါဒီလေးဆိုပြလေးတဲ့အဲဆိုအဲတော်ပြီလေးဆိုပြပြီလေးပါလီပါလီဆိုအဲဒီလေးမရှိတော့မြန်မာလေးပဲရှိတယ်ဒီလေးဒီမြန်မာလေးပဲကိုနိုင်ပါအားလုံးပဲကိုနိုင်ပါအားလုံးပဲကျဲပါပါလေကျဲပါချမ်းသာကြပါလေအားလုံးပဲကျဲပါကြပါလေရှိတယ်တော့အားလုံးနဲ့ပြီးခင်ကြပါလေစားကြည့်လေးဒီမှာည7နာရီကျော်ပြီရေဒနာရက်ခဲမလဲညင်ရဘူးနေရက်ဟာချစ်တယ်ဆိုတာရပြူးဆိုင်ကွာမြေကိုချစ်တယ်ကွာညံကုန်မှာငါတို့ရက်ပြန်တော့အောင်ကွာဒီလားငါညမလေးနေချလို့ငါတို့မိုးရေထဲမှာရက်တူတူပြတ်တော့အောင်ကျဲမှာပါသေးခုဆွဲပေးကင်းကြပါသေးပေးကင်းကြပါသေးနော် good night ကတာဒီရက်ကိုကတာဒီရက်ကို good night သွားမလုံနဲ့ဟိုမနှုံနဲ့ခွင်တော့အောင်ကတာဒီရက်ကိုမနှုံဆန်းနေမနှုံဆန်းနေတယ်မနှုတ်ရဲ့အိတ်ထောင်မိုးလေးတွေကမနှုတ်ရဲ့ဖော်ဂျိုးပြက်ခတ်စင်တွေတို့မတွေ့ဘူးသေးဘူးနော်မနှုတ်ကတင်တန်းတစ်ခုတက်ထားတာနော်စစ်တင်တန်းကြီးပဲကိုနှစ်ခုတက်တာမနှုတ်ကအကြပဲမဟုတ်ဘူးမနှုတ်ကမစမ်းနဲ့မှားသွားမယ်မနှုတ်ကနော်တင်တန်းကိုနှစ်ခုပြီးအောင်တက်တာနော်အားလုံးချမ်းသာချမ်းသာကြပါစေ Good night ကိုဆွေးအရင်ချစ်တဲ့ရှင့်ချစ်တော်တို့ရေကျဲမှာပေးကင်းကြပါသေးတယ်ပေးကင်းကြပါသေးပြူးဆိုင်မှာညီကိုတို့ပေးကင်းကြပါသေးတယ်အဲကြောက်ပါပြီတဲ့ကြောက်ပါကြီးတဲ့ကိုကျဲကြောက်ပါကြီးတဲ့ကိုဇွဲရတဲ့လေးစားဥညွတ်လေးရပါကိုကျဲကအတီးကောင်းနေနော်ဆေးကိုဇွဲရတော့အားလုံးကျဲမှာပေးကင်းကြပါသေးပြူးဆိုင်မှာ Okay thank you ပါကျွန်တော်တင်းတော့ချက်လိုက်ပါအောင်မယ်ဗျာကျွန်တော်မိမရရင်မိမကိုချက်ပေးပါမယ်ဗျာဒါပါပဲဗျာကျွန်တော်ပါဟုတ်ကဲ့ဒါလေးကတော့ကိုဇွဲရဲ့ဗီဒီယိုဖြစ်ပါတယ်เนาะဗီဒီယိုအစအဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်တင်းတစ်ပုဒ်နဲ့ပြန်တွေ့ကြမှာเนาะ